အားလုံးမင်္ဂလာပါဒီဒီကောက်မှာတော့ HTML CSS ပေါ့နော် CSS ရဲ့အရန်ကိုအရေးကြီးတဲ့ attribute နှစ်ခုဖြစ်တဲ့ ID နဲ့ class ကြောင့်ကျွန်တော်တို့တင်ပြပေးသွားမှာဖြစ်ပါတယ်ဆိုတော့ ID နဲ့ class ကြောင့်မရေးခင်မှာကျွန်တော် example နဲ့ပြလိုက်တာပို့ပြီးရှင်းမယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာတော့ကျွန်တော်တို့က CSS ဆိုတဲ့ folder လေးရှင်းမှာပေါ့နော် CSS ဆိုတဲ့ folder မှာကျွန်တော် HTML ထပ်ခါမရေးတော့ပါဘူးကျွန်တော် master.html ဆိုပြီးတော့ကျွန်တော်ကြိုပြီးရေးထားပါတယ်အဲ့ဒါကိုကျွန်တော် copy ကုလိုက်မယ်ပြီးတော့ကျွန်တော်ကဒီမှာရေးမှာပါနော်အဲ့ဒါ you know save လုပ်လိုက်ပါမယ်အဲ့ဒါကျွန်တော်တို့က ID နဲ့ class exercise လုပ်မှာပါနော်ဒါ HTML အနေနဲ့တင်လိုက်ပါမယ်အဲ့ဒါကျွန်တော် master ရဲ့ကူးထားတဲ့ဥစ္စာကြာပြန် copy paste လုပ်ရမယ်ဆိုတော့ကျွန်တော်က ID and class ပါနော်ဒါဆိုကျွန်တော်ရေးလိုက်ပါမယ်အဲ့တော့ကျွန်တော်တို့ကဒီမှာကျွန်တော်က div တခုစောက်လိုက်ပါမယ် div id equal to div 1ပေါ့နော်ဆို div class equal to div class 1ပေါ့ class လို့ပြီးလိုက်ပါမယ်ဒါပို့ကောင်းပါတယ်ဘာကြောင့်ဒီက idea တခုတည်းဖြစ်ပြီးတော့ class တွေကအများကြီးဖြစ်နေတယ်ဆိုတော့မေးဖို့လိုပါလိမ့်မယ်။အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော် WP school ကယူထားတာလေးရှိပါတယ်ကျွန်တော်ဒါလေးကိုဖတ်ကြည့်ပါကျွန်တော်ဒီမှာ div class and idea လို့ပေးပဲပေါ့နော်။ဆိုတော့ဒီမှာသူပြောချင်တဲ့ idea ကိုအကြောင်းပြောပါပါ။ id selector ကဘယ်မှာသုံးလဲဆိုတော့ single unique element ကိုသုံးပါတယ်။ဒီ div ကိုသုံးလို့ဆိုရင်တခြားဟာကိုသုံးလို့မရပါဘူး။ idea ပါနဲ့သူတော့ကျွန်တော်မှတ်ပုံနေနဲ့တူပါတယ်။ဆိုတော့မဘုံနေမှာတယောက်နဲ့တယောက်နဲ့မတူပါဘူးဆိုအဲ့တော့နောက်ခုကကျတော့ကျွန်တော် class ပါ class ကျတော့ကျွန်တော်လူမျိုးနဲ့တူပါတယ်ဆိုတော့မဘုံနေရတာမဘုံနေနံပါတ်ကတာမတူပါပါကျွန်တော်တို့လူမျိုးတွေကအားလုံးတူတူပဲဖြစ်ပါတယ်ဥပမာဗမာလူမျိုးစင်အားလုံးကဗမာလူမျိုးတွေဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်က class ကိုအဲ့ဒါနဲ့သုံးပါတယ်ဆိုအဲ့ဒါကိုပြန်ခေါ်လို့ရှိရင်ဒီက id ကိုခေါ်လို့ရှိရင်ကျွန်တော်ပထမ example ပြောလို့ hash နဲ့ပြန်ခေါ်ပါတယ် #div1 လို့ခေါ်ပါတယ် so class ကို call လို့ရှိရင်တော့ dot တင်ကိစ္စနဲ့ပြောပါတယ် class ဒီလိုခေါ်ရမှာဖြစ်ပါတယ် so ဒီမှာ class ကြောင့်ရေးပြရမှာเนาะ group of element ကို तू ပြောချင်တာ group of element ပါဥပမာဆိုဗမာလူမျိုးတွေလို့ပြောချင်လို့ရှိရင်ဗမာလူမျိုးအားလုံးကိုစားပြုပါတယ်အဲ့တော့ class ဆိုရဲ့အဓိပ္ပာယ်ကအများကြီးကိုကိုစားပြုပါတယ် div ကတော့ id ကတော့ तू တခုတည်းကို unit id ကိုကိုစားပြုပါတယ် so တကယ်လို့ဘောနော်ဟိုဥမာအဖြစ်ဆိုရင်အတန်းထဲမှာဘောနော် class ကိုလည်းသုံးလို့ရပါတယ်ဥမာဖြစ်အတကယ်အတန်းထဲမှာတယောက်ပဲတယောက်တယောက်ပဲရှိတယ်ဆိုတော့တယောက်လူမျိုးကောင်းလေးတယောက်ပဲရှိတယ်ဆိုတော့တယောက်ကြီးလို့ပြောလိုက်တာ ਨੇ သူ့ဆိုလို့မယ်အားလုံးသိတယ် so အဲ့တော့တကယ် class ကိုလည်းသုံးလို့ရပါတယ် div id စာဘောနော်တကူရဲ့ဟို prefer လို့ပြောလို့ရဒါပေမဲ့သူနဲ့တူတာတော့တခြားတော့မရှိဘူးဥမာတယောက်ကြီးလို့ခေါ်လို့ရှိရင်တယောက်နှစ်ယောက်တော့မဖြစ်အောင်ပါเนาะအဲ့ဒါတော့အနည်းဆုံး example ဖြစ်ပါလိမ့်မယ်ဆိုအဲ့တော့ကျွန်တော်ကဒီမှာဘာလုပ်ရမလဲဆိုကျွန်တော်က width တွေ height တွေပေးလိုက်ပါမယ်တော့ကျွန်တော်တို့ကဒီမှာကြည့်လိုက်လို့ရှိရင်ကျွန်တော် border တော့ပေးမှရပါဦးဒီမှာဒါကိုကျွန်တော်ကအဖြူလို့ပေးလိုက်မယ်ဒါကိုအမဲလို့ပေးလိုက်မယ်နောက်တစ်ခုကတော့ကျွန်တော်ကအစိမ်းလို့ပေးလိုက်ပါမယ်ကျွန်တော် width ပေးဖို့လိုပါတယ် width ကိုကျွန်တော်က 400px ပေါ့နော်အားလုံးက width တည်းက 400px ဒီပဲအဲ့တော့ကျွန်တော် height ကိုမရှိပါဆိုတော့ height ကိုတခုပေးလိုက်ပါမယ် height ကို 200px လို့ပေးလိုက်ပါမယ်အဲ့တော့ဒီမှာလည်း height ကို 200px လို့ပေးလိုက်ပါမယ် CSS ကတကယ်တမ်းကျလွယ်ပါတော်တော်လွယ်တဲ့ pattern ရဲ့လို့ပြောလို့ရပါဒါပေမဲ့ practice တော့အများကြီးလိုပါပဲဒါကြီးဆိုလည်းတိတ်မခတ်ပါကျွန်တော်ဒါ၃မျိုးယူရအောင် 1px ရဲ့သူပြောချင်တယ်သူက border 1px solid black ဆိုတာက 1px စာရှိရဲ့ line လေးပေါ့ဒီလို line လေးပေါ့ဒီလိုပဲဖြစ်ဖြစ်ဒီလိုပဲဖြစ် line လေးကို 1px စာတိုင်းမယ်လို့ပြောတာ solid ရဲ့တပိတ်ပြတော့တဆက်ဆက်တယ်ပေါ့နော်ဒီလိုမျိုး line လေးပေါ့ဒါကိုပြောတာပါ black ဆိုတာတော့သူ့ရဲ့အရာပါအဲ့ဒါလေးကို run ကြည့်အောင်အဲ့တော့ကျွန်တော်တို့ထုံးစံတိုင်းပဲဒါလေးကို run ကြည့်အောင်ဒါလေးကို run ကြည့်လို့ရှိရင်ဒီလိုပြင်ရပါလိမ့်မယ်ဆိုတော့ဒါကကျွန်တော်တို့ရဲ့ ID ပါဒါကိုကျွန်တော်ကြည့်ကြအောင်ဒါက ID ဖြစ်ပါတယ်ဒါကတော့ class ကြီးဖြစ်ပါတယ် class ကြီးကအားလုံးကိုစားပြုပါတယ်အဲ့တော့ကျွန်တော်တို့ class ကြီးဥမာဆိုရင် cut ခိုင်းလိုက်မယ် float left ပေါ့နော် float ဆိုတဲ့ဘောကမျောရတာပေါ့မျောပြီးတော့ဒီလိုမျိုးရှင်းလိုက်နေဖြစ်အောင်လုပ်ပြီးလို့ရပါတယ်အ
အဲ့လိုလို့ဆိုရှင်နော်ဒါဒီမှာတော့တိတ်တော့မတိတာဘူးနော်ဒါပေမဲ့အဲ့လိုလဲပေးလို့ရတယ် class ကိုအားလုံးကိုအဲ့လိုပေးလို့ရပါတယ်ဟုတ်ကကျွန်တော်ဒီကျွန်တော် save လုပ်လိုက်ပါအဲ့တော့ကျွန်တော်ဘာမှနေလဲတော့မသိဘူးကျွန်တော် okay နော်ဒီမှာဆိုရင်ကျွန်တော်တို့က id ကိုအားလုံးကိုစားပြုလို့ရတယ်နော်ဒါ class ကိုဒီလိုမျိုးလုပ်လို့ရပါတယ်ဒါဆိုကျွန်တော်တစ်ခု၊နှစ်ခု၊သုံးခု၊လေးခု၊၅ခုပေါ့နော်တစ်ခု၃ခု၊လေးခု၊၅ခု class ဆိုတာအားလုံးကိုကိုးစားပြုတာပါဆိုတော့ id ကတော့တစ်ခုတည်း unique ဖြစ်တဲ့ဟာကိုကိုးစားပြုတာဖြစ်ပါတယ်ဒီ example လေးကိုကြည့်ရင်တော့တော့တော်တော်လေးကိုသဘောပေါက်ပြီးချင်ပါတယ် id နဲ့ class ဆိုတာနိဆိုတော့ id ကကြောက်အများသားပြင်ကျွန်တော်တို့ကဒီလိုပေးတာပိုကောင်းပါတယ် id ကကြောက်ကျွန်တော်ကဆိုရင် javascript နဲ့လည်းတွဲပြီးသုံးပါဒါပဲဆိုရင်တွဲပြီးတော့ဒီကောင် control လုပ်တော့ DDI ပြီး control လုပ်မယ်ဆိုရင် ID နဲ့လှမ်းဖတ်တာများပါ class နဲ့ဖမ်းလို့ရပါဘာလို့ဆို class ကြီးအများကြီးပေါ့နော် class ကြီးအများကြီးဆိုတော့ class နဲ့ဖမ်းရတာတော်တော်လေးကိုမလွယ်ပါဘူးဆိုတော့အဲ့တော့ ID ကပို့ပြီးတော့ class နဲ့ပို့ပြီးတော့ဟိုပါဖြစ် unit ပို့ဖြစ်ပါတယ်ဒါပေမဲ့ class လည်းသုံးလို့ရပါတယ်ဒါဆိုတူညီရဲ့ဟာတွေကိုပြမယ်ဆိုလို့ရှိရင် class ကတော်တော်လေးကိုသုံးတယ်ပါအဲ့တော့နှစ်ခုလုံးကလိုအပ်ပါတယ်ဘယ်ကအရေးကြီးတယ်ဆိုတော့တကယ်တော့မရှိပါဘူးဒါပေမဲ့ ID ကတော့ unit ဖြစ်တာပေါ့နော်ကလပ်ကတော့အားလုံးချမ်းပဲပေါ့အားလုံးကြည့်ကြပါအခုဆိုသဘောပေါက်ပြီထင်ပါတယ်